Shamiro Alon Talizova, the Kaimega Lanla Nido Kevomia, a Sizago, San Sapila Hobe. This is the school Lucige, Genova Kai Penega, Manubina Langautima, Shaolan Yari, Kevon Shitine, Saturday Mimma Pivet, since she won Pipe Bowie. Dinny Kamadoga, Rakai Titan, Titi Shinanimigi, Saturday Mimma Lahubon Pipe Bowie, Agusa Lucige, Titi Shigale, Lightago Rala Besukama, General D, Saturday Mimma Mongo, Aguba, Satan like Gabami, Russian D, Hansana Sampigaba. ဆင်းရဲကဘူဘုံရှိချာလာအမိအထားပါဆင်းရဲကဘူဘုံရှိချာလာကိုမိတာရုံးနေမတူလာပါကဒီတခေါနဲ့ဟောအိုးဒါလီဇောပါညီမရှိတီတီဒါလီဇောပါဟောပညာညီမရှိဒီနေ့ခါမှာကျွန်တော်ရခိုင်မေကလန်းလန်းနေတော့ကြေပုံမြအစ်လိုက်မှာပါဝန်လာပဲတည်တန့်ရှောင်ပါနဲ့နှုတ်ပညာရှောင်ကို အကိုဘယ်ခိုင်ဗီဒီယိုတော့ရှာမှုတီကစောင်းမြော်လို့ဟင်ခဲ့တယ်ပထမဆုံးညီမရှိတီတီကနေပြီးခိုင်ဗီဒီယိုတော့ရှာမှုတီကိုနှုတ်ခွန်းဆက်စကားရှင်ရန်ဆုံးပေါ်ပြီးပါဗလားဟုတ်ပါရဲ့ဒီခိုင်ဗီဒီယိုအဖက်အစီအစဉ်ကနေစောင်းမြော်ပြီးရအပိမိခဲ့တယ်ပြိုင်တဲ့ဒီဦးဖြတ်ဦးဆုံးကိုအားလုံးတာလီဆိုပါတို့တော့ပါဟုတ်ပါရဲ့ညီမရှိအေကေဒီနေ့ခါမှာပြိုင်တဲ့နန်းနေပြီးခေကိုကောက
ော်ဘူးကဟုတ်ပါတယ်ပလဲစတီနဲ့ဒါရိုက်ဟိုမိခွေဒီမိပြီးရပြပြဆိုတော့တော့အများကြီးခုန်နေပါတခါလေးတော့ဒီပါဒါရိုက်မဖြစ်ဘူးပါလေဟုတ်ပါရဲ့ဟုတ်ပါဒီအခုလာရှိဇာဇာလုံးနေလေဒီလာရှိကအခုလုံးဆိုတာဒီပရိုက်တက်လုံးနေရအပြင်နောက်တဲ့ပရိုက်တက်ကြောင့်မှဒီဘာကကြောင့်မှစာပလာနေပါလေဩဟုတ်ပါရဲ့ညီမရှင်တီတီကတော့ကဘယ်ပဲပရိုက်တက်လို့ရှိဒီစလုံးစစ်တူရလေနဲ့ရန်ကစားနဲ့ပက်သဖြစ်လေနောက်မှမင်းဟုတ်ရဖြစ်ဖြစ်ရှာဟုတ်ပါဟုတ်ပါအခုအရန်စောတိချံစောကလေအနုပညာလန်ကောက်ကိုစာလို့ရှောက်လန်ဖိုက်ခါပဲစာလို့လုတ်ဖိုက်ခါပဲကောက်ရှိပါရေချမ်းကနေမိခဲ့အရန်စောစာတောင်းလိုက်ခဲ့ပါမေးဟုတ်ပါအနုပညာကိုစာလင်းပြီးရှောက်လန်ဖိုက်ခါအချိန်ကကြပါခင်ဒီအရှိကဘုံအနုပညာအလုတ်ကိုလုတ်ဖိုက်ခါပါဒီအရှိကဘုံအနုပညာအလုတ်လုတ်ဖိုက်ကလေးတော့ပါလေအရှိကတက်ခင်ဒီစူကာရီတီပရိုင်ဝီဒီမှာပရိုင်အပြီးခင်ဒီကြောက်မှာပရိုင်ကြောက်ဆွညူဘူတော်ဒီမှာရပပက်အနုပညာကိုရှောက်လန်ခါဆိုပါရှိကဘုံပါလေဟုတ်ဟုတ်ပါရောင်အေးကဲဒီတိခေါဆိုရင်အဲအဆူတော်လောကပေါ်ဟုတ်ပါနဲ့ရရှင်အခုဆိုရအဆူတော်ဖိုင်းနေမြေရမြပုံစံအဲတိခေါစာပိကေထုံးလာဝင်အဲပရိသတ်ဖိကိုရောက်လာဝင်အရှင်ကားဆိုကေဇာရှင်လောကဖိုက်ဖို့လည်းမသိဒီတိခေါဆိုဆိုတာကြပါရည်ဒီအနုပညာလောကတဲ့တိခေါဆိုဆိုပါဝင်ကြပါကေ2000နဲ့ဆင်းက2000နဲ့ဈေးခောက်ခုလိုက်ကစာပိဝင်ပါတယ်အေး2000နဲ့ဈေးခောက်ခုလိုက်ကစာပိတိခေါစာဆိုဆိုပါဟုတ်ပါရဲ့ဒီမှာပထမဆုံးကဆိုဖိုင်တီဟောင်းဇာတိခေါင်းပါလိမ့်မယ်ပထမဆုံးဆိုဖိုင်တီဟောင်းဇာတိတိတ်ပါလိပြီးစီတော်ကြီးစီဝီတီရပါလေဒီစေလုံးဖို့လူတွေတိခေါ်ပါအခုဆိုဟာလို့ရှိရေတိခေါင်းတီလေတော့အများကြီးဖိုင်လာပြထားတယ်တိခေါင်းဆိုဆိုဒီဇာနဘောလောင်းလာလို့ဆိုဆိုမန်ပါလားအပေါင်းတစ်စီလောက်တော့ကြော်ပါပြတိခေါင်းကပါလေဟုတ်ပါရဲ့ဟုတ်ပါရဲ့အေးကဲပရိသတ်တွေကသိချင်နေခဲ့တယ်တီတီနေနဲ့အေးတိခေါင်းတီတပုစားထုတ်ခုခွင်မှာဆိုရေအေးခွင်မှာဆိုရင်လည်းဆိုလာခဲ့တဲ့ခုဆိုတစ်စီကြော်လောက်ဖိုင်နေပြပါနဲ့အေးမဟုတ်ဘူးဇာအေးတကူတော့စီဝီကြကေဝါလက်ထုတ်ဖို့အစစ်စင်မြင်လားလေတကူတော့စီဝီကပါလေထုတ်ဖို့အစီအစဉ်ရှိပါရည်ဒီထုတ်ဖို့စီစဉ်ရှိတဲ့ဒီခိုက်ကလာပုံမှန်လေးမုံတည်ပြီးကြည့်ရပါဟုတ်ပါရအခုကကြပါစီဒီစီဝီတစ်ခုထုတ်လိုက်တော့အယုံလွေခါရီတန်တန်းနဲ့တိုက်ချန်နေသူတော့စိတ်ကြီးစင်ကစင်နေရပါဟုတ်ပါဟိုဒီခိုက်တိုက်ချန်နေခွေရလုံးဖို့ဆိုပါကြီးအရာရာအလုံးကဒီတားပြည့်ဆိုရတော့လည်းစိတ်ကရာပဲကုန်ပါဘူးအကေကူကစိတ်ရာပဲကုန်လို့လုံးလိုက်လို့ဒီအခုခိုက်ခါကြပါကခွေခိုင်လို့မဟုတ်ပါပြန်လေဟုတ်တယ်ဟုတ်ပါရောအတော်နဲ့ပါခွေကတော့ထုတ်ပိုက်ပါဘူးဟိုအရှင်တိုက်တာတကူစီးစောင်းနေပါခွေစီဝီတကူရောထုတ်ဖို့ဆိုပါလေဟုတ်ပါညာအခုခိုင်ကတော့ကတနာတီတီပြောပါပါနဲ့ခိုင်ကနေမိကအခုဆိုရှယ်လန်ဂရောင်းနဲ့နေမိလာခဲ့ဆိုတော့မရခဲ့တယ်လေခွေနေနေဆိုတော့ရှိကသူတန်းတော့မှမထုတ်ခဲ့ပြေအဲ့ဒါတော့စီဝီတကူထုတ်တဲ့ဆိုတော့ကိုတော်လည်းမဲတိုက်ဖို့နဲ့ဟုတ်ပါမေးတိုင်းပါဟုတ်ပါဟုတ်ပါရင်ဟုတ်ပါရင်ညီမရှိညီမရှိအကောင့်ထဲဖွင့်နိုင်ပါစီလို့ဆူတောက်လိုက်ပါရယ်ပြည့်စုံနေပြီပါဟုတ်ပါရင်ညီမရှိအေးကဲတီတီနေနဲ့အဲတိခေါင်းလေးဆိုရင်အခုရှိကလည်းအလားပလားရှိအဲဒုဆောက်လုံးဆက်တိလေးတူရယ်ဟုတ်ပါဟုတ်ပါရင်ရပိုက်ဒုဆောက်လုံးဆက်ရှိတူကိုဇာပိုင်လုဖိုက်ခါစားလေးပါရန်ကောင့်တူလေးပိုက်တဲ့ကိုဝင်ညာပြီးပါဦးလားဟုတ်ပါဒီတရုတ်ဆောက်ဖိုက်တော့အားပါလေ2000နဲ့စေခနိုင်ခုနိုင်ကစားလို့တရုတ်ဆောက်ဖိုက်ပါတရိုးဆောင်ဖိုက်တော့ကြာရင်တီတီကိုတိုင်ကကြပါတယ်မနာဦးရင်ကျုံမဖေးမှာဒီအရှိတီကိုအကားဆုံးပေးရင်ရင်ကျုံမအဖေးမတယောက်ဖိုက်တဲ့အတွက်နဲ့ဩဟုတ်ပါဒီ2000နဲ့ဒီစနိုက်ပူတိုင်ကအမားစုဝင်ထောက်ခွေပါဒီနိုင်ငံတော်တည်တဲ့ချောင်းအမားစုဝင်ထောက်ခွေမှာဒီတူရှစ်ပရမေတတိချေရင်နားထောက်ခွေမှာဟုတ်ပါဒီပရိုဂျက်တာလုပ်တဲ့ခွန်ရုနေပါလို့တိတော့ကရောခွန်ရုနေကနေတီတီကိုလာလို့စားတွေ့လာပါပြီအပိုင်ပိုင်ဒီအမားစုဝင်ထောက်ခွေမှာဒီတူရှစ်ပရမေတတိချေနားထောက်ခွေမှာအရှိတီကိုဒီအကားဆုံးပေးရဖို့ညီမလေးကားပေးရဖို့အပြီး
now that the cardi condi male, the rose of Yahoo, the Lubrola Valley, your Ubrola Shinkama, Diga, the Roto de Halero, Mesapo Varame, the Rose of Udo Wadana Pavare, and the Kuza be the Rose of Pibame, Lubro by Pari. Provide on your Masuna Tapuma, the Dushi Promet, the Dinja, and that of the Matuke, from both the Rose of Tabari. Now, she would have a good agree, a goody, imadiga, go shaggy coin to her. She got what she quiet, don't it? Your did she sue in Nami or Tarban Hazova? Did she Nami so little? A minute to nine comma, Linky Bam, and my love was Songa Bumba. Oh, the thing is, Shondia, Anu did the Cogelu Bale, your donate, and looking at Len Shalin Shinga. Go rather than a kite so big, and I may at least try for go in Nami Luna. No problem, ma. Three women, she will be teaching to another tough and has a hope for ya. Did she name in a bane? A cool moon by the hunt, did he ma? A so tired hunt of Bushi, yet the hunt of the Nick the Pojam. Did she see the cancer wiggly? Ah, hope, hope, did she so cushy, Louis, the bit house over. Oh, yeah, did she take on? Did she take on? Yet เอาป่ะเอาป่ะยังเอ๊ะสึกเกอนุปัญญาโกกูก็วาทนาป่าเว้ยชีอาบ่เลยซ้องไอ้ติคันติป่ายลาหลุเปาะคาเลยตะนากะเอ้กูမျိုးโยเทมาวาเลยป่ะอนุปัญญาမျိုးโยติไห้ล่ะမျိုးโยเทมาတော့မရှိပါအဲ့လဲမိမိကကြပါကြီးဟိုအရှိကားဘောတော့အကားဝါသနာပါပါကြီးရလောက်ပါရမျိုးโยเทมาတော့ဒီအစုဝါသနာပါဘောတော့ဝါသနာပါလို့တော့မရှိပါဟုတ်ပါရဲ့အမင်းအစ်သွင်းနေနေဘောလာရဲ့သဘောပါနဲ့ အဘိကသရုပ်ဆောက်လုပ်တယ်တိခွန်ဆိုပြီးဘာနဲ့တခါရနုပညာလုံးမတခါလုံးချန်သေးပြီကိုလုံးချန်သေးဆိုရှိတယ်ဟင်းသီးလားရှိပါသေးရဲ့ကိုကအကားဝါသနာပါဒီအဝူတော့ကိုကဆိုကာဝိတိကရရေချိုးမကတော့ကာတဲ့ပါနားလည်းဒီပေါ်အချိခိုးပုံစံမျိုးဒီတင်စားတိဒီကာဝါသနာပါပါတဲ့အများကြီးပါလေတန်စားတိဝါသနာပါဆိုလို့ထိုတော်လာကလည်းအဲလောကလေဒီဒီနဲ့ရခိုင်လေဒီဒီကာထားခဲ့ဆိုတယ်များမိုက်တယ်အရင်ကကိုကဇပိုင်
ကွာအစကတော့အနုပညာတမောလို့ဖိုင်လာကြပါရဲ့အဆူတကူတည်းတော်နေလို့လည်းမရပါဒီတရုတ်ဆောင်တကူတည်းတော်နေလို့လည်းမရပါညောင်းနဲ့အဖားဖားကနေအနုပညာတမောဖိုင်လာပြီးတော့ဒီကားဆောင်လေးဒင်းစာကားနေလေးလေးအဝူးတွေနေစစ်တက်လာစုတော့နေဆိုတော့လူတီးရဲ့အများကြီးကစွန်ထားမှာကားအရှင်မှာပေါ်ဖုံးမဲတုံးပြီးရဲ့ဒင်းစာကားအရှင်ကလူတီးဆိုင်ဝန်စားရဲ့ဒီကိုကလေးဝါသနာပါရဲ့ကားရှင်ဆိုတာဒီအမရိကန်ဘရန်နဲ့ကိုချတ်တရာကနေစီတီရှေးအပိုင်အပိုင်မို့ခါတော့ဟိုချိုးဝေးတယ်လည်းမရှိဘူးအရောမတီရန်ကနေဒီသင်္ချာကဘူအကူတရားတော့ဘူနော်ကောင်ခလာလို့ပဲပြော့ပါရင်ပြော့ပါဆိုတာရာဘိုင်မာရီလက်ကဒီတီဝါသနာပါပါရေကားပါမေသူတို့ဒီစိုက်ထွေမနေပြီးကားပါလာဆုံးအေကေပြာ international dancer ပါကြာဘုံနဲ့ dance ပါ international dance နဲ့ traditional dance မှာဆိုပြီးအဲဇာချန်ကနေပြီးကိုတော့ခါခင်းမှုရှိလေအကားနှစ်ခုမှမလဲဒီဒီနိုင်ခါကကပိုလို့ခါခင်းမှုရှိပါညလွေဖို့ပုံစံနဲ့ပါလေခါပါညောင်းကြပါလေကိုကအစားဆုံးကဒီဒင်းစားတိလူနဲ့ဒီကားခမောက
ကိုကမကားဖူးခါပါလေအဲအလေးစားချင်တော့ကိုကားသေးဖို့ဆိုမှပုံစံမျိုးပါလေတကယ်တကယ်ကိုကားလိုက်ရှင်ကခါသေးပါဒီမမရင်ချုံမှုကားဆတာပို့လို့ခါပါအပြီးကတနာစာစာမှလေပြောခါတီတီကပရာဟိတလုတ်တီကိုလုဆတ်တီကိုအကိုကလည်းမန်ငါပါနဲ့ရောင်းအကောင်နဲ့ပတ်သက်ပြီးလေတစရှိပရိသတ်တီလေးသိရှိအောင်ပါတီတီပရိသတ်တီသိချင်ငယ်ဖို့ရောင်းတီကိုလည်းနည်းနည်းများပြီးတော့ဟုတ်ပါအော်ရောပါတီတီကပရိုက်တာလုဖိုက်တော့ကကြပါလေတီတီကကြအမင်းတိုင်းပရာဘုတ်ပါကလေးဟိုတီတီကိုတိုင်ကမနေတယ်ဆိုပါလေလူတယောက်ကိုပင်းဝင်းချုံမှာဘောဖတ်ပိုင်းကိုဖိနှမ်းမှာဘောဖတ်ပိုင်းဒုခလောင်းနေတော့ဖတ်ပိုင်းပါမလားအခါစီတစ်ခုဖိုက်လိုက်ကေကိုကိုတိုင်ကမနေဘင်းနဲ့ကုညင်ချော်ရယ်စိုက်ကလေကိုမွေးရပါပီတာဖိုက်နေပါရောတော်နေပါလေဟုတ်ပါရဲ့ဟိုကိုကပရိုက်တာလုတဲ့စိုက်တီကိုတီးရယ်လူတီကဒီအဖေးစီတီကတခုခုနဲ့ပရိုက်တာလာဖို့ရှုကေကိုကအဒီကဒီခေါ်ခဲ့တယ်လုတ်ခဲ့တယ်ဒီ bright ကလုတ်တဲ့ရှင်အရှင်မလေးတခါတလေပါဒီလူပေါ်ပင်စိုက်ပေါ်ပင်ဆိုဒီလေတူရပါလေဟုတ်ပါဟုတ်ပါလေအေးဒီအခုလာရှိဒီ bright တင်းလုံးနေတဲ့ bright သမုတ်တီကိုလေတော့ဟိုလေးလေးလေးစပါလေဂုံလေးယူပါလေဒီဒီအသားနဲ့ခင်တာရှိသရီလေတော့ဒီ bright ကိုစိုက်တပတ်ကိုတင်းနေတဲ့နောက်လုတ်ဖိုက်လာဖို့ဆိုပါဟုတ်ပါရဲ့တနာပြောခပါရင်ဘာကကြောင့်မှစာဖဖိုက်ကတည်းကောက်ရှိကွာဘာကကြောင့်မှစာဖဖိုက်ရအကောင်ရောမှာစပါကေ2000နဲ့စီလီစင်ကစစ်ခောက်ပါမှာအခုလေးပလာနေတုံးပါပါမလားရာကြပါစပါပလာဖိုက်ပါလေးစီတီမလားတဆုံးအချုံပရောကြောင့်မှတီတူဆိုဒီအမေနဲ့လူဖိုက်ပါဟုတ်ပါရဲ့အယုံခိုင်အယုံခိုင်တိကစပါဒီဆော်လာမင်းကြီးပဲတုံးပါအေးမင်းကြီးကမတုံးမတုံးဆိုတာဒီအကျော်ရောဒီစောကောင်မှာနေရင်စာမိတ်ရင်အဆုံးဒီကစပါကေဒီ embrasion ကြောင့်မှလူဖိုက်ပါလူဖိုက်တဲ့ချိန်ကရောခါဒီအလောက်ကြီးနဲ့မပရင်ဖို့ပါဒီကြောင့်ဒီကပါလေဟုတ်ပါရဲ့အလောက်ကြီးနဲ့ဘာကကြောင့်ဒီရလဲမမြပါသေးမပရင်ဖို့ဒီအဖွေးစီတီရလေးတော့ဒီလောက်ကြီးဒီ brighter နဲ့ပေးတလို့မလူတဲ့မတင်းပါသေးနဲ့ဆိုရောကြောင့်ကို embrasion ကြောင့်အရှင် pro နဲ့လောက်ကြီးရှင်ကအရှင် pro က pro ပါဒီဖိုက်ပိုင်းငါတို့ကြောင့်မှအစားစားမှဒီလူရဲ့အပြီးကဖိတတယ်လေးမပိတ်နိုင်တော့အကောင်လုံးကို proper ပါ proper ဆိုရရဲ့အရှင်ဘရာတပေးတော့မှလေးအာနေပါလေတပေးတော့မှလေးတပေးချို့မှတဲနိုင်ပြီပညာ on နဲ့တပေးတော့မှ bright လုပ်ပြီးပါမင်းတို့ pro လို့ရောနိုင်ကပေါ်စာဖိုက်ဖိုက်လာဟာဆိုတော့ဘာသာကြောက်မှာပါလေဟုတ်ပါရတကယ်ကုတူလေးရာဝင်လေးဝါပါလေ new father generation ရှိတယ်ကိုကိုတဲနိုင်ပညာရှင်နဲ့တုံပြီးရခါတော့ကလေကိုကိုလာစားပြီးပါလာစားပြီးရဆိုလေတော့ဟိုဒီမာလာကိုကိုမိတဆူအမြဲကြီးစားလို့တောက်လို့တော့အဆုံးပြေနေအောင်အတိနှစ်သိန်းသုံးသိန်းတော့မဟုတ်ပါနဲ့အဆုံးပြေရတိုက်တာတကူအရှင်ဘလော့ဂါပြီးပါဟုတ်ပါညီမရှိကားဆောင်နေတော့ PG ဖိုက်ပါဟုတ်ပါဟုတ်ပါအေး PG ဆိုတော့ကလည်းတယောက်နဲ့တယောက်ဟန်ဆိုတော့ PG ဝင်များလို့ခေါ်ပါလေနဲ့ဟုတ်ပါဘာကုသိုလ်ဝင်များပြီးလို့ခေါ်ရယ်ဟနာထောက်လာရပဲလူအတိညာဆိုတာဆိုတာဒုခနိုင်ခံအဖန်လေးဟန်ဆိုလေအေးကုသိုလ်များဝီလိုက်ဆိုတာသဘောပြေလေဟုတ်ပါဟုတ်ပါညီမရှိစားအေးကားဆောင်နေကိုအကုန်ယူမိပါပြီဟုတ်ပါဟုတ်ပါရဲ့အဲကနိုင်ခလာခင်ပြီးကလေးအဆူတော်မဖိုက်ခံလာစီဆိုလားအဲနိုင်ခါကပြန်လာမှာပဲအဲဆူလောက်ကိုဝန်ဆလာဟုတ်ပါနိုင်ခါကပြန်လာပြီးမှာပဲအဆူတော်လုံးဖိုက်ဆိုပါနိုင်ခါမှနိုင်ခါလေးကိုဝါသနာပါပါရဲ့အကောင့်ကြီးပေါ်ရှင်ပါရဲ့ဒီအရှိကားပေါ်ဒီဟိုအန်ဂျော်လေးဆိုဘာမှဆိုင်ဆိုရင်မမဟောအမဖူဖူကျော်တင်းရုံးအာဇာနီရိုးရောခါဆိုရင်ကိုကကောင့်ကြိုက်ပါသူဒီဒီတော့ထမဆူလိုက်ဒီပါပေါ်မဲဒီကိုလေးတင်းကြီးတချင်ချာငါအဖိုက်ဆူတော်ဖိုက်ရဖို့ဒီပုံစံမျိုးနဲ့ကိုယ်ဆိုင်မှာတော့ကိုအမေနဲ့ရှိပါရော့တော့နေတယ်ဆောကဘဝနဲ့ဆွန့်လာပြီးခဲ့တယ်အလုပ်ပညာအလုပ်ကိုတာလို့ဖိုက်ခါတော့ဟုတ်ပါရဲ့အဲကိုရောအေးကိုရခိုင်ဖာကဆိုတာလို့ရှိကလေးကိုဖက်ဖက်ဖိုက်တယ်အဆူတော်ဆိုကြသူဖိုက်ဖို့လဲငါဘာအဆူရဲ့ဒီအဘူးတယ်ဟိုမမီရှော်ရောအပြင်နောက်ကအကူကိုကိုခိုင်ရောကိုဒူရီရောအပြင်မာရီနိုင်ဘရာရောအများကြီးများကြီးပါပော့ဖ်ဆိုတော့ရှာလုပါပါဖို့ဆိုတော့အများကြီးရှိပါဘူးဘရာဖို့တော့အများကြီးပါကိုညိုကမောင်နမတိပိုင်နဲဟုတ်ပါရအခုကိုလာရှိရောက်ရှိနေပြီအနုပညာလန်ကောက်ကွာကျင်းနေဝန်းဟင်းရလားကိုလာရှိရောက်နေအနုပညာလန်ကောက်တော့ဟိုကျင်းနေတလောက်ကျင်းနေပါဒါပေမဲ့အများကြီးတော့မကျင်းနေပါသေးအများကြီးစားပြီးကပရိသတ်လာခင်နိုင်အောင်ပရိသတ်အများကြီးအားပိနိုင်အောင်ရှော့တာအများကြီးစူးစားပါဖို့တိဟုတ်ပါရကိုတော့ဆိုကလေးဂီတာလန်ကောက်မှာဆိုကိုတော့လာဥစရာဆိုတော့သူဖိုက်ဖို့လဲတီတီမှာတော့လာဥစရာမရှိပါဘူးလေကိုမှာပုံစရာမလုံးစရာ cross တာတီတော့အများကြီးရှိပါတယ်တီတီပရိသတ်တိမှာအများအဖန်သိချနေမိခွန်းတစ်ခုကလေဇာန်လေးဆိုအရှိုင်းကောင်းတဲ့ပက်သက်ဆိုကိုစီမင်းကတည်းအော်ဟုတ်ပါဟုတ်ပါတီတီကတီတီတော့အရှိုင်းစစောကဇာပိုင်ပုံစံမျိုးလေဇာပိုင်ခံယူထားလေပေါ့အရှိုင်းကိုဟုတ်ပါအရှိုင်းစစောမျိုးကပါလေကိုကိုတိုင်ကလေးတော့ပါလေမရှိုင်းဖို့ခါပါလေကောက်ခါပါလေအပြုတ်ကြီးကဟုတ်ပါမရှိုင်းဖို့ကဆိုကိုကရှိုင်းဖို့ပါသူကကိုကမရှိုင်းဖို့ကအရှိုင်းတီကိုပြောဖို့ဆိုခါကြီးလေကိုကနားနေတယ်လားအရှိုင်းပုံစံကကြပါရလေဇာပုံစံမျိုးဆိုအချိုက်စတော်မျိုးကပါလေအဲ့ဒီအသားရီအကင်းသင်းမရှိပါအချိုက်မှဆိုပါကြလေဟုတ်ပါလေဒီသူကရှိုင်းနေရတဲ့ပေါ်မှာမူတည်လို့သူကရှိုင်းစက်ကြီးနဲ့အမေနဲ့
ထိုင်းနေရဆိုအမေနဲ့နှုတ်ပြုံနေပါရောဒီရောက်တော့ပါလေဟုတ်ပါရဲ့အသာကိလာတွေဖက်ပါအဆိုင်ဆိုတော်မျိုးကခင်းစက်တက်တည်းအရေပါရဒီဥပမာပြောရဆိုရင်အသာ၄၅၀အရေမှာအဆိုင်တင်းနဲ့တူကြည့်တော့လေးစင်းနေတော့ပါလေဟုတ်ပါမလားအဆိုင်ဆိုတော်လူကနှုတ်ပြုံစီလေလုံးပြုတ်ကြည့်ပါရဲ့ဆိုင်ဆိုင်ဆိုတော်တည်းအသားတွေနဲ့မဆိုင်ပါအဆိုင်ကအဆိုင်ဆိုတော်ကလုံးဝဘောမှာဒီအမင်းဆိုင်တဲ့လူနဲ့နားလေးပြီးတဲ့လူနဲ့ဟိုဆိုပြီးပို့လို့တော့ကောက်ပါသေးဆိုင်ဖို့ကောက်ပါဟုတ်ပါရဲ့ဟုတ်ပါတိတိလိုချင်ရလာတိဖို့ပုံစံကွာလာတိဖို့ပုံစံကလိုချောင်းပါတိတိလိုချောရလာတိဖို့ပုံစံကပါလေအဓိကကိုဖိုက်တဲ့မှုကိုနားလေးပြီးနေတဲ့ပုံစံမျိုးကိုလာတိဖို့လိုချောင်းပါတိတိကအမျိုးသားရေဗရာဟိတတိအဲနောက်ကလုတ်တဲ့အပိကတိအနုပညာအလုတ်တိလုတ်တဲ့ဆိုရင်ကိုရဲ့ဖိုက်တဲ့မှုကိုဟိုလာခင်ပညာရဲ့လူကြီးဆိုတော့ကိုကတော့ဘောလာတိဖို့ပါရစ်ရှင်လာဆိုတာတိတိကမောက်သမားဟုတ်တယ်မလားဟုတ်ပါမလားဦးကပါမောက်ဇာနေရမှာနေဆိုလေမောင်ဦးဆောရှာတာရေပေါ်ပါဟုတ်ပါရဲ့ကဲမိုးစားပဲဟုတ်ပါရဲ့မောင်ဦးသမားတိဆိုတော်ဝင်လေဟုတ်ပါဟုတ်ပါကိုယ်လည်းကမောင်နေနေပေါ်ကမို့ဒီတော်တော့ပါလေဒါမဲ့အပရမတော့ရေတဲ့တီတီကတော့အရယ်ဖူးပါနဲ့ဟုတ်ပါရဲ့ဧတီတီမင်းသားစုနဲ့ကိုမင်းသားစုရှင်နဲ့မေးစားရပါလားဟုတ်ပါနော်မင်းသားစုစားပါကေရောအားလုံးမင်းသားစုခဏရပါမိမိပါပါပါကမောင်နှမက9ယောက်ရှိပါရဲ့အော်အကိုတရားရှိပါရဲ့အပြီးအကိုရောအကိုအောက်ကတီတီပါအပြီးညီမရှိ2ယောက်ရှိပါမောက်ရှိ1ယောက်ရှိပါအအောင်ယောက်ျား2ယောက်မမ3ယောက်မောင်နှမ5ယောက်ပါမိမနဲ့ပါပါနဲ့ပေါင်းခဏရောက်ပါအောင်အခုစကားလို့ရှိခဲ့ဟိုရှုပ်ဝေးတော့နင်းနေငွေဟိုပါနဲ့အရင်ပေါင်းလာတာတတိဆိုရှုပ်ဝေးတိလာရမလားရန်ကိုတာရောက်ခါရပြီရှုပ်ဝေးတိနဲ့ပေးသားပါနာလေအမေတော်ဟင်းရှုပ်ဝေးဆိုစားပွေးဖိုက်ပါဘူးလေအမေတော်ရှိပွေးတရားတော့အများကြီးပါရောတရားတကူအမေတော်ရာသီဆုံးတော့တကူတော့ပါပါမယ်နှစ်ထောင်နဲ့ဒီခဏခဏကြပါဒီဘာမဆိုင်ကဒီအစိုးတော်ဒီလက်အများကြီးပါပါရဲ့အပြီးအခွန်နေခါလုံးလို့ဒီအပြီးနောက်တဲ့ဒီအများကြီးအများကြီးပါဒီအခွန်နေခါလုံးနဲ့ဆိုရောင်းလိုက်ကနှစ်ထောင်နဲ့ဒီခဏခဏကထုံဖိုက်ပြပါရဲ့ရောပွေးမှကြပြမေဘုံပွေးပါအယုံဆုံးကမောဘရမအယုံဆိုပါမောဘမဘရစ်ဆိုနဲ့မေဘုံပွေးမှဆိုပါဆိုခါတခါရခိုင်အစိုးတော်ဒီလက်အများကြီးပါပါရဲ့ဒီဘာမဆိုင်ကအစိုးတော်ဒီလက်ပါပါရဲ့ကိုကားကြေးရခါကြပါကြီးအဲ့တော့နာမည်မလားပါဒီကဘာတားသိစားပါသေးဒီခေါတော့ကိုပဲဒီခေါတော့ရှိပါတယ်ကိုကကိုကိုလူဒီကောက်မသိပါသေးဘူးရောအရှင်ခကိုကိုဒီခေါဆိုဖို့ခေါ်ပါလေခေါ်ရလူကကြောက်ရေခေါ်ဆိုလို့ပြီဆိုနေရမှာမေဘုံမှာဒီခေါဆိုဖို့ခါဆိုပါကြပါပါလဲဆိုကြရခိုင်အစိုးတော်ဒီကိုနောက်မှထားပါဘာမဆိုင်ကအစိုးတော်ဒီကိုအယုံဆူခိုင်းပါမေဘုံခင်းမှမှာပါလေဟုတ်ပါရဲ့ဟုတ်ပါဘာမဆိုင်ကအစိုးတော်ဒီကိုဆိုခိုင်းလို့ပြီဆိုနေဒီလိုရခိုင်အစိုးတော်ဒီဆိုဘကကြပါကေဟိုခဲမထိမှလူကမရှိလိုက်ပါပဲအများရှိကေတီတီဆိုဖို့လေးကိုခါဆိုပါကေအယောက်20လောက်ပဲရှိပါကေအယောက်20ရှိပဲဆိုပါဆိုဖို့ခင်ဆိုကိုယ်ခင်ရှာတာလေးလေးဆိုပါကေရောက်ခါတွေ့လဲဆိုတာဟိုပရိသတ်ရှိရှိမရှိရှိဒီအယောက်20နဲ့တုံထားမှငါတိခိုးဆိုရရှင်ကဒီအယောက်20ထေးကတီတီရှိဆိုရင်နာမည်ကိုထေရောက်တာပဲတည်လဲရဖို့ဟုတ်ပါရဲ့ရောတော်နဲ့ရောကျော်နဲ့ဆိုလိုက်ပါကေကိုဆိုတော့လူဒီမရှိလိုက်ပါရောပွေတပွေတော့ဘောမှာဝင်းနေလေဝင်းနေတော့ကောဘောမှာလေအမေတရာ5ပြွေတပွေပါဟုတ်ပါရဲ့ရရှင်ကလည်းကို Facebook မှာလေတွေ့လိုက်တယ်ရခိုင်စမ်းနေပတ်သက်ပြီးလေနည်းပြဿနာနည်းနည်း progress တို့လေ progress progress တို့ကရမယ့်ပုံစံမှာ5000ဆိုတော့ဒီရမယ့်ပုံစံတော့ကာမင်လိုက်တယ်ဟုတ်ပါရဲ့ဟုတ်ပါရပါရှိုးပွေတိထဲမှာဆိုလေပရိသတ်အခုနောက်ပိုင်းဆိုကြရပါတီတူလေးတိလာကြတဲ့အရှင်မာပရိသတ်တိကရှိုးပွေမှာတီတီထောလာဆိုမှန်းဆန်နဲ့တိခန်တောက်ဆိုကြတဲ့ပရိသတ်တောက်ဆိုတိခန်ဆိုဇာတိခန်ဖဲပေါ်လေဇာတိခန်လေးဆိုဒီ2000နဲ့ဒီကုကင်းရတော့ရှိကတည်းကတာယာပစီလာခဲမီတီခွန်ကိုအများကြီးတောက်ဆိုခဲ့တယ်။အပိရတည်းအမားစောနုံးနေစီဆိုထားတီခွန်ဒီပါလေ။ဟုတ်ပါရဲ့။ကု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 ခွာလိုက်ဖို့ပဲ။ရောတီခွန်ဒီတစ်ခေါက်ဆုံးပြီးပါတစ်ခေါက်ဆုံးပြီးပါရောပရိသီကြီးနဲ့တောက်ဆုံးခဲ့ပါ။ဟုတ်ပါရဲ့။ကိုနဲ့တပားစေကြတီခွန်ဒီပေါ်လို့ဟုတ်ပါနဲ့။ဟုတ်ပါပြောလို့ရပါ။အလူစစောကအခါခဲတဲ့မြို့စုံကုန်ခဲ့ရခဲ့လေ။ဘာရှင်အေးမေခွန်ရှိကတော့ကိုဒီပေတရိုကိုစိတ်သက်ခွန်အားရှိတဲ့ပီလူရအောင်ဆိုပြီး main fight တဲ့မေခွန်ရှိလို့ပြောလို့ရတဲ့အစဉ်ဆိုင်မှာဆိုခါလို့ရှိခဲ့ဟုတ်ပါအဲတီတီအိုနေနဲ့လူသားထက်ကလူသားပြဲရပလူစစောမျိုးကဘောမှာခါခေတီကွန်ကတည်းကရပအရှင်ခါကွန်ကားပြဲဆိုခါလို့ရှိခဲ့ကိုစုကိုဇပိုင်အပိဖိုက်လေရပအပိဖိုက်ပါလေဆိုပါကြီးဒီအခါခေတီကွန်လိုက်တဲ့အရှင်ဆိုတော့အဓိကလူလိုဖိုက်လိုက်ရတော့လူထိုင်လူထိုင်မှာတော့အခါခေရှိခဲ့ဆိုတော့ကတည်းဟုတ်ပါခါခေဖိုက်တဲ့အရှင်ကကိုကနေပတိုင်းကိုစဲကိုကိုဂရင်းအောင်ထားလိုက်ပါမြန်မာသားတွေဒီဖရာဒီလို့ဆိုဗုဒ္ဓဘာသာလူမျိုးဖိုက်တဲ့တော့လေအခါကြီးဖိုင်လာရှင်တော့လူတက်လူတက်တော့ဖရက်ရှ်ကိုကဲဆော့ပါပဲဖရက်ရှ်ကိုရယ်စိုက်ကိုမြန်အောင်ဆော့ရယ်အပြင်ခရီးတီဖော်ဖိုက်တဲ့ပုံစံမျိုးဒီလုံဖိုက်တဲ့အပြင်နောက်တော့ကိုခင်သားနေရာဆိုဒီတကိတကိအမဲဟိုမိတ်ဆွေကောင်းဒီကိုမှရှိတဲ့ငွေရှော့တီကိုကိုခင်သားရှာတီကိုရွန်ပေါ်ပလိုက်ဆိုမြူတီတော့ရတော့ကိုကလုံဖိုက်ပါယူကေရာရဲ့တကိရှော့တီယူကေရာရဲ့မိတ်ဆွေကြီးပေါ့ပါပါလေဒီတတူရတီထဲမှာဆိုရင်တီတီဂရိုင်းနိုက်တာဆုံးကြတူရဆိုစားတူရဖိုက်ပါမလဲ
ဂီတာပါဂီတာကြည့်တော့ကတော့ဂီတာကြည့်စားကောဟုတ်ပါဟုတ်ပါရင်အဲ့ကဘူဘာဂီတာမဆိုသွားဘူဘာဂီတာမဆိုပါကေပြောပါလေဟိုမီတရီတိဆိုမျိုးတိနောက်လည်းတိရောဒီနေမဟုတ်တော့ဒီပါလေဟုတ်ပါရင်ရောင်းတည်တော့ကြအော်ပလီစီတီဟုတ်ပါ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 ရန်တီဒီဒီကရခိုင်အနုပညာရှင်တရားအနေနဲ့ဗာနဲ့ကိုရခိုင်အနုပညာတွေတူတာဖို့တော့တခုခုလောက်ခွန်ရဖို့ဆိုကြစားလို့ရှင်ပါလေကိုရခိုင်အနုပညာတူတာဖို့တော့ဆိုကြရခိုင်အနုပညာအတိုင်းဝန်တည်းရခိုင်မှာလောက်ထိပညာရှင်တွေရှိလာဆိုပြီးကဘာကတိရောက်ပါလိုက်ဆိုဟုတ်ပါဗျညီမရှိအဲတီတီနေနေလေးတော့ဒီခါအဲကိုပရိသတ်တင်းအများကြီးစကားလေးပြောလိုက်ရပြန်နောက်ဆုံးနေနေဒီစဉ်ဆိုင်နောက်ဆုံးနေနေဗာနဲ့ပရိသတ်ကိုအဲပြောချင်တဲ့စကားဟင်းကလေးတော့အဲသိချင်ပါတယ်ဝင်ဒီလိုကြခါဆိုအနုပညာကိုဝါသနာပါရင်မင်းတို့တွေလူဆိုင်တဲ့တော်နဲ့ဒီလိုကြခါခိုက်ဆုဆိုခိုက်ကောက်ကောင်းကြပါကြအနုပညာအလုပ်ကိုဟိုလုံးမရကြီးပြောနေတော့ဒီပဲဒါပဲဆိုပါဘူးလေအနုပညာဖြစ်တိမှုတစ်ခုရှိနေ priority တိရောက်တော့အမေတဲ့ကျော်ဖေးပြီးတော်စားနေဖို့တော့ကကောင်းပါဗျာဒီဒီပဲဆိုတာလို့ရှိကေဒီနေတော့ခိုင်မွေကလမ်းလမ်းနေတော့ကေပုံမြအစီအစဉ်မှာပါဝင်ပြီးတော့တာနဲ့အစရောညီမရှိတီတီရှိကိုလေတော့ကျေးဇူးအများကြီးတောင်းပါပဲခိုင်မွေတို့ကနေမိကေကျေးဇူးအများကြီးတော့ပါတယ်အခုပါဒီ recovery video အစီအစဉ်ကနေညတော်ဆက်ပြီးရေတူဦးချုံတူဦးချုံယူလေကျေးဇူးအများကြီးတောင်းချီပါတယ်ဘယ်စကားတီတီအဲနုပညာလမ်းကောင်းပါလေတော့ပါနဲ့ဖန်ခွန်ရေလမ်းပိုင်းတာယာဖန်ဖို့ပါစီလို့လေခိုင် video white တော့အဖွဲကနေမိကေဆန္ဒပြုလိုက်ပါဦးပါကျေးဇူးများတော့ပါတိရှင်းတာကိုကိုအကျဉ်းမှာကောင်းနေပြေဆုံးပြီးအသားရှူတဲ့အသားရှူတဲ့အများကြီးဝင်ကြည့်ဖို့ပါပါဘူးရောင်မာရီတိုက်ကသမိုင်းတီထုံးရှာရင်ရာစဝဆိုင်လာဆာဆာညူရိုကိုဝေါ်တဲ့တွဲဘောင်လို့လေရှင်ရောဝေရောတဝဝတော့ပါမရီကိုနာစမရှိပရိုက်ဆိုခရစ်ဆိုပါလေတဲ့ရခိုင်မေကလောင်းလောင်းနေတော့ကေပေါ်များအစီအစဉ်ကိုတောင်စားလို့ပြီးပါဗျ။တဲ့စိုင်မှာဒီနေ့ခါမှာအစတော်တီတီရှင်နဲ့နေမိကေသူဆုံမင်းမဲခါပဲပါ။နောက်တစ်ပတ်ဒီမှာလေရခိုင်မေကလောင်းလောင်းနေနေဇပိုက်ကေပေါ်တင်းနဲ့သူဆုံမင်းမဲလာဖို့လေစီစော်ကိုဒီအစီအစဉ်ကိုပြန်နောက်ပတ်ဒီမှာစောင့်မျှော်နားဆောင်ပေးခဲ့ပါ။နာတော်ရဆောင်အားပေးခါကြတဲ့ရခိုင်ရီတို့ချိုက်သောရဆောင်ပေါ်ဖို့ကိုကျေးဇူးအများကြီးတောင်းပါဝင်။ Keep reading, keep reclining.